တနည်းတာကိုတော့ Scent Inspire Perfume လေးနဲ့စတင်လိုက်ပါတယ်။ Scent ရဲ့ရေမွေးလေးကိုတော့ပြင်သစ်နိုင်ငံမှာအရေးအသွေးမြင့်ရေမွေးအစီများနဲ့ထုတ်လုပ်ထားပါတယ်။ရေမွေးမျိုးစားပေါင်းလေး200ကျော်ရွေးချယ်စရာရှိပါတယ်။အနံ့ကလည်းကြာရှည်ဆွဲပြီးရော Authentic ရေမွေးတွေနဲ့ 90% တူညီတာမို့ Budget ချွေတာတဲ့အနေနဲ့လည်းအသုံးပြုဖို့တင်တော်ပါတယ်နော်။ရေမုံကတော့ Versace ရဲ့ Bright Crystal လေးကိုအကြိုက်ဆုံးပါသူရဲ့ရင်းနှံလေးကရေလိုလဲကြည်လင်ဤသွားတဲ့ခံစားချက်ကိုပေးတယ်လို့ပန်းလေးတစ်ပွင့်လိုနူးညံ့သိမ့်မွေ့မှုကိုလည်းပေးပါတယ်။အသက်ကြီးငယ်မရွေးမြည်သူမဆိုးလိုက်ဖက်တဲ့ bright ဖြစ်တဲ့ရင်းနှံလေးမျိုးရမုံရဲ့တဏိတံမှာလည်းအရေးပါခဲ့ပါတယ်ရှင်။နောက်ထပ်တော့ရမုံက Ascara ရဲ့ Summer Festival လေးကိုရွေးချယ်ထားပါတယ်။ရေကြေးတုံးလေးတွေအပြည့်နဲ့ချိုပြီးမွှေးလွန်းတဲ့ Cherry သီးဖြော်ရည်လေးကိုတစ်ကြိမ်မောတောက်လိုက်ရတယ်လို့မျိုးချွတ်ချွတ်အေးအေးမွေ့မွေ့ရင်းနှံလေးပေါ့ရှင်။ဝူရီရနံကိုပပလေးရပြီးတော့အဆုံးထိဆွေဖြစ်စေတဲ့ချယ်ရီရနံအေးအေးလေးပါချစ်စရာကောင်းတဲ့ရနံလေးမျိုးပရင်ဆက်ဆန်ကျင်တဲ့အခါမျိုးမင်္ဂလိဆန်ကျင်တဲ့အခါမျိုးမှာတော့အစကာရာရဲ့ဆမ်မာဖက်စတီဗယ်လေးကိုတတိယလိုက်ပါနော်ရမုံကတော့အသီးနှံချွတ်ချွတ်လေးတွေကြိုက်တဲ့သူမျိုးနမယ်လေးနဲ့လိုက်အောင်တကြားလုံးလေးလိုချစ်စရာကောင်းတဲ့အစကာရာရဲ့ကန်ဒီလက်လေးကိုလည်းထပ်ပြီးတော့ရွေးချယ်ထားပါတယ်Candy Lab ကတော့ငယ်ရွယ်မှုပျော်ရွှင်မှုတွေကိုပုံဖော်ပေးနိုင်မဲ့ချစ်စရာကောင်းတဲ့ရနံလေးပါ။အရန်ချိုအီအောင်မကြိုက်ဘဲတင်းတင်းလေးနဲ့ဆွေဖြစ်တာလေးကြိုက်တယ်ဆိုရင်တော့ Candy Lab လေးကိုရွေးချယ်လိုက်နော်။ဒီမုံကိုခီးတွေအများကြီးထွက်ပြီးရောပင်ပန်းလာတဲ့အခါတိုင်းစန့်ချဲပာဖျုံးလေးတွေကဒီမုံရဲ့ပင်ပန်းမှုတွေကိုဖျက်ဖျောက်စေတဲ့အတွက်စန့်ကဒီမုံနဲ့မခွဲတူရှိနေတာပါနော်။ကျေးနေရောက်တယ်တောင်းနေလေတောင်းနေမှာဟိုဟာပေါ့အဗန်ချာတွေကြီးပဲလုံလိုက်လို့ရှင်ပြမယ်ဒါလေးကဝင်လာတဲ့လမ်းလေးပါဒီမှာတော့သူတို့ landscaping တွေဝင်ထားလုံလုံးမချီအောင်တောင်းလေးကိုလုံးဘက်ကလေနက်ပြီရောက်သွားတယ်လို့ပဲခံစားရနော်လှလိုက်တာအရင်ပဲအမေနေရောက်သားလာလိုက်လို့ရှင်လေလူလူမရှိဟုတ်ကျွန်တော်တို့အမှန်တော့ဘာမှမဟုတ်ဘူးမိုးရင်း vlog ရိုက်မယ်ဆိုပြီးရောရိုက်တာလွယ်တော့မလွယ်ဘူးလွယ်တော့မလွယ်ဘူးမကောင်းဘောเนาะပြီးတော့လဲတောင်ပေါ်တက်လာတာကျွန်တော်တို့ဒီရေပြာအိုင်ကနေရေပြာအိုင်ကနေဆိုရင်လို့ရှိရင်ရေပြာအိုင်ကိုလာတဲ့လမ်းပေါ့เนาะဟုတ်တယ်ရေပြာအိုင်သွားမယ်ဆိုရင်ဘယ်ဘက်ချိုးဘယ်ဘက်ချိုး तू อ่ะအခုอ่ะညာဘက်ညာဘက်ချိုးပြီးတော့ဘာရွာလဲဒါတော့ချဲ့ရွာတော့ချဲ့ရွာနေပြီးတော့တက်တက်လာဟောပေါ့လို့ရှိရင်ကျမတို့ကနားလည်းရိုက်ပြထားတယ်လမ်းလေးတွေတော့နည်းနည်းဆိုးတာပေါ့နော်ဟိုကတွေ့မယ်တော့ချွေရအောင်ကြော်လာပြီးဆိုလို့ရှိရင်အဲ့မှာဟိုကဗာလေရေကုန်လေဟိုကလေတော့ချဲ့ရေကုန်တတော့ချဲ့ရေကုန်ကတွေ့မယ်တိတ်မဝေးဘူးနော်တော့အဲ့ရွာနေပြီးတော့နည်းနည်း20လောက်မောင်းလာတာနော်ဘူးရင်းဆိုတော့လမ်းအနီးကနည်းနည်းလေးလဲချောတယ်ဒါပေမဲ့မထူးတော့ဘူးရောက်လေရောက်နေပြီဆိုတော့ကဲတွေ့ရတိုင်းမှာပဲတောင်ပေါ်မှာပါရ
ရေတကွန်တန်လေးရလဲကြားနေရတယ်အာလှတာလဲအရန်လေးလှနေတော်တော်လှတာနော်ဟောဆောင်းရဲလှတာဒီဘက်မှာလင်းနေရပဲတန်လေးကြားနေရတယ်အဲ့တော့ဘယ်နားမှမသိပါနဲ့အတန်ကြားရပဲကိုကျွန်တော်တို့ရှောက်သွားနေပါရင်ဒီမှာတော်တော်တော်ချင်ရေဘာဘာဦးတော်ချင်တောင်ဖြစ်တယ်ဒီတကွန်သို့တဲ့ဒီလန်ဟိုမှာလူတော့တွေ့တယ်လူတွေ့ရင်တော့နည်းနည်းအားရှိသွားလာလိုက်လို့ရှင်လူမတွေ့တော့လေအားပြက်သလိုဖြစ်ဟဲ့အစင်းကတော့အေးစိပဲ easy ကိုအတက်လဲကြလဲကြတော့တခါမောမယ်ဒီကနေစင်းရမလားမသိနော်ဟုတ်ကဲ့ရေအားတန်နေနော်ရားတန်ဟဲ reply ဘုံမပြတယောက်ခဲပြောနေရတယောက်ခဲပြောနေရသလိုပဲခါမရမရဘူးတော်ကြီးတောင်းနေမှာဘူးမမရှိတယောက်လည်းဆိုတော့ဟိုမှာညွှေးပါပြီချင်းကြည့်ရသည်ခုဆိုကူရခဲ့ရမဲမဲမူဒီမှာလေရေတကွန်ကဒီကနေစင်းသွားတာအော်ဟုတ်လာလေလာလာညီမလေးလာရောအော်ဈေးလာရောင်းနာဟောဒီကြီးတော့ကားမောင်းလို့မရသေးဘူးနော်ကားမောင်းရတယ်ရလားအော်ပန်းရှင်ကားနဲ့ပန်းရှင်ဟုတ်ဒီကောင်ကကျွန်တော်ထင်တာ result ပုံစံမျိုးလုပ်နေတာအခုမှလုပ်နေတာလမ်းနေတော့မှချောနေလို့မရှိသေးရဲ့ပုံပြုတ်ကြမယ်နော်ပုံပြုတ်ကြတာကိုပပရိုက်ပြရမှာပပပြုတ်ကြတာကိုမုံရိုက်မှာလားပပပြုတ်ကြတာပဲမုံရိုက်ပါတော့ခုက4:19မိနစ်ရှိပြီဟဲ့ဒီမှာတော့နည်းနည်းလင်းနေရယ်နော်လင်းနေနော်တော့ဘာဖြစ်လို့လဲမသိဘူးနော်တနေ့ရက်နဲ့တနေ့ရက်လည်းမတူဘူးရွာငယ်မှာကျွန်တော်တို့ဒီမိမင်းရဲ့တော့ရွာငယ်ကို vlog လာရိုက်တာရောက်လေရောက်တော့ရွာငယ်လူတွေဟာတဲ့ရွာငယ်မှာဘိုးကြီးဇက်တိုက်ရွာနေရတစ်ဘက်လုံးမဲတဲ့နေအောင်သိမ့်မတွေ့ရဘူးပြောရနော်ဒီမှာမှနည်းနည်းလေးလင်းလင်းရှင်းရှင်းလေးဖြစ်သွားတယ်အာဘောင်းကြီးလည်းမပါဘူးမော်ရင်ဘာလို့ရေချိုးရမှာလဲဒီအိုင်းလေးပဲရေဆော့လိုက်ပေါ့ဟမ်ဒီအိုင်းလေးပဲလားအခုအစင်းသာလွယ်တာနော်လူလည်းမရှိဘူးဆိုတော့ပေါ့ပြီးရဲမပြောပါနဲ့ပေါ့ပြီးလေးချိုးရရေဝေါလာရကွာရခိုင်ရေကွန်မှာအဲ့တော့ဟိုမှာသူကအခုမှလေရေပြားအိုင်သွားတဲ့ဘက်ကနေလာမှာနော်အခုမှဟိုအသစ်စောင့်နေရဆိုတော့လေဟုတ်တယ်လူတောင်သိမ့်မစီသေးဘူးအခုမှဟိုစားတော့ဆိုင်နေအစာဦးတွေကစောင့်နေတော့မယ်နော်ဟုတ်တယ်ဆိုတော့ landscaping ဝင်ရေလည်းလုပ် feature လုပ်နေရနော်ဒီမှာအလှဆင်နေတော့ဟုတ်တယ်နေရာက adventure ဖြစ်နေဟာရှင်မှာဆိုလေဒါလုံးဝတောင်ဆောင်ကြီးပြီလားတောင်ဆောင်ကြီးကိုလေးမြခင်းနေလေအဲ့လိုလောက်တာဒီဘက်ကနည်းနည်းဒါဟိုကညင်ညီလို့ပေါ့နော်ဒီဒီတောင်ပေါ်မှာကြတော့နော်ဟဲ
ဒါတော့ရောက်ချင်းစော်နေမှုလို့ရှိမှာပါရှိမလဲသိချင်းစော်နေမှုလို့ရှောက်တာသိလဲသိဘူးอ่ะပြန်လဲပြန်ဟောလမ်းရှောက်อ่ะမို့ရကျားလို့ရှိရင်မိုးချုပ်လို့ရှိရင်ဘယ်နာမှတောင်တောချူတောင်ညာထဲမှာကားရက်ပြီးအိမ်အိမ်နေရအောင်မဟမ်းမလဲအိမ်ဘူးဝိုးဝိုးကျိမကလေးကြီးတကယ်ကဘာလေးတစ်ခုရောက်သွားတယ်လို့ပဲเนาะဒီတန်းကဘာတစ်ခုအောက်ကဆင်းနိုင်တော့ထလာရဲဆိုတော့ဘယ်အောက်ကြီးကိုပြောတာလဲမသိအေးဒါဘာကြီးလဲဒါကြောက်တိုင်းနေလားကွန်ကရစ်နဲ့လုပ်တာကွန်ကရစ်လားဝါပုံနဲ့လုပ်တာအော်ဟိုမှာအရန်လာတာဟုတ်ပါလေဝေါဝါနောက်ထပ်ဆင်းရအောင်မယ်အဲ့ဒီဓူးတွေတောင်တုံလာရဲ့ဘောနေကြည့်ပြီးတော့လှအောင်နော်ကျွန်တော်တို့ဒီကနေ့နော်ပြန်ပြီးဆက်ဆင်းသွားလို့ရတယ်။ရောဆင်းဒီမှာရေတကွန်တစ်ခုထပ်ရှိသေးတယ်။ချိုးတော့ပြန်သွားပြီနော်။အဲ့မှာရေဆုပ်လို့ရသေးတယ်။มาลื่นนี่บาเลยโอเคๆก็ยาไปมาดูโหบวายอืมဒီကနေ့ဒီကနေ့နောက်တစ်ဆင့်ဆင်းပြီးတော့နောက်တစ်ဆင့်ဆိုရင်ဂလိကဝေးတောင်အောက်ကိုကြာအောင်အဲ့ဒါလို့ရေဒီခါရဲ့အသက်ပါထော်သွားမလားမသိဘူးနော်ပုံးပယ်ပြီးတော့လေကျန်လာတော့မယ်အာဘာဖြစ်လို့လဲဆိုတော့ရေအားတအားချမ်းနာယူအရန်လန့်သွားမှာလေနော်ตัวนี้มานอกแท้ๆไปแล้วซิ้นเอามาThank you.
ဘက်ကိုဆိုလို့ရှိရင်လေစင်ပေးချင်တယ်ဒါပေမဲ့ဒီမှာအနေရညာရရေမုံနာကိုအစတော့ဟိုဘက်မှာပဲစောင်းနေတာဒါပေမဲ့ဒီဘက်မှာအရန်လာရဆိုပြီးလာကြည့်ပြီးတော့အစတော့ဒီအောက်ကိုသူစင်းပြမလို့ညနေစင်းပြီးတော့ဒီကနေသွားလို့ရှိရင်ဟိုဘက်မှာတခါနေကပုံစံနဲ့ပြန်လုံးလို့ရတယ်ဟုတ်ရှိရဒီနဲ့ကွယ်နေလို့အဲ့ဒါမိုးရင်းလေးရမုံအကြံပေးချင်တာတော့အနေရညာရနှွေတွင်းဆိုရင်တော့ရေတကုံကတစ်ချိန်လုံးစင်းနေလို့ရှိရင်လေနည်းနည်းချော်တာတွေပါလေလေတို့လေတတိအနေရရှိတယ်လို့ရေးထားတယ်လေဒါမဲ့ဟိုလှလှအောင်တော့လေတေတေချာချာတရားတွေပါလာပြီးတော့စောက်ပေးထားတာနော်အဲ့မှလေမြင်ရလောင်တယ်ရေတကုံမှာလဲဟိုရှိတယ်ဘယ်လိုမျိုးကာပြီးတော့ဘယ်လိုများတက်ပြီးစောက်ထားလဲမသိဘူးတော်တော့မယ်ဒီနားမှာနေရင်လည်း6လောက်တည်တုံသူတည်တုံလာသူတကယ်ကိုတက်ပြီးတော့ပြချင်တာအဲအဲ့နေရာကိုဆင်းပြီးတော့ပြချင်တာဒါပေမဲ့ဟောအနေရဲ့များတော့ကြတော့လေဒီကနေပဲဖန်ကြည့်လိုက်တာပဲပိုကောင်းတယ်ဟူးဒီကနေတန်းအောင်ပါလေအင်းနေရာပဲရောက်ဖို့မှန်းအောင်မသိဘူးဒီမှာလည်းတောင်းတက်လိုက်ရအောင်ဟိုအိမ်မနုကာလီဟုတ်တယ်ဟုတ်တယ်ရနီဟုတ်ကြည်ရနော်အဲ့မှာလက်တော့ဝင်ပါဟယ်လိုဟီဂျန်နဲဒီရကွန်အရင်မို့လို့တော့အခုမှတည်ရပါဘောနော်တည်ရသူတွေကလည်းတည်ပြီးသားဖြစ်မှာပေါ့နော်ဒါ3နှစ်လောက်တော့ရှိပြီတဲ့ဒါမဲ့အခုမှသူကလေ3နှစ်ဆိုမှရင်တော့တိတ်ပြီးတော့ဘာမှဟိုမှာမရှိဘူးထင်တယ်ကျင်စင်ထားတယ်အခုမှလှေကားတစ်တည်းရောဟာဆောက်တော့ဆိုင်နေအများကြီးပဲအကုန်လုံးပြင်ဆင်တာခန်းနာရောက်ပါပြီကင်မရာမန်ရေမောင်းနည်းနည်းနှိပ်ဆက်တယ်ဒီမှာလက်တွေလည်းပေကုန်ဒီဘောကုတ်ကပ်ပြီးတော့ဒီဘောမှာနှုတ်ဆက်ရမယ်တဲ့ကဲအဲ့တော့ဒီနေ့ရေမောင်းတို့မထင်မှတ်ဖယ်နဲ့ရောက်လာခဲ့တဲ့အဲဒီနေ့ဒီရေပြာအိမ်ပေါ့နော်ဒီရေတကွန်လေးကိုလာတယ်ဒီနေ့ vlog လေးရတော့ဒီလောက်ပါပဲရေမောင်းတို့ရဲ့ဗီဒီယိုကိုအမြဲတမ်းအစနဲ့အဆုံးထိကြည့်ပေးတဲ့အရောက်ချင်စီတောင်းလဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်တတား